哦，得米嘞，一的几几呢？看得，但要人别前路，当一个米比着哪个比买路？哎，但要人就是那比着能快把我啦。拉的，得米嘞个嘞，对比着拉的都个嘞，路途么你呢？着急的么？得米个嘞啊，那些按照这片，爸妈嘛偏当老仆。ငါတော့တဲ့မှာသွားပြီးတော့တိတိဝလံခူးနေတဲ့အချိန်ခါမှာသားရဲ့တရိษံဘေးကလွဲလို့ငါသမီးအားတဏှာကာမနဲ့နှောက်ရှက်မဲ့အန္တရာယ်မရှိတော့ဘူးလို့ဒီလိုသမီးလေးအရေးတကြီးကြီးနဲ့နေပြီးတော့လာခဲ့ဒီလိုနေပြီးတော့လာခဲ့ရမှာတနေ့တစ်နေ့ကြတော့ကျွတ်တို့မုတ်ဆိုးကြီးပေါ့မုတ်ဆိုးကြီးကခုမှလာပြေးတာဘာကြီးတို့မုတ်ဆိုးကြီးကလည်းတော်တဲ့ရောက်အလားအဖေရသေးကြီးမရှိကြဘရုမဝရီလေးကရေကန်စီမှလာပြီးတော့ကြာပန်းချိုးမြင်းမီမုတ်ဆိုးဟာတဲ့လှကြည်စမ်းဘယ်တုန်းကမှမတွေ့ဘူးဒီနာအော်နတ်သမီးများဖြစ်နေလေမလားလူသူမနီးတဲ့တော်ကြီးထဲမှာဒါမှမဟုတ်နာနာဘာဝဝိနာဘာဝတွေကများငါ့ကိုအယောင်ပြနေလေသလားဒါမှမဟုတ်ရင်လူသားအစာကျူတဲ့ဘီလူကြီးများဖြစ်နေလေမလားလို့မုတ်ဆိုးကြီးခေါင်းကြီးသွားအဲ့လေလူလားနတ်လားဘလူးလားဂုံပန်လားဆိုတာသိရအောင်ငါစောင့်ကြည့်မှာပါပဲသူ့အလှကြည့်ရတာကတော့ဘလူးကဖန်ဆင်းတာလည်းမဟုတ်တော့ဘူးနာနာဘာဝဝိနာဘာဝဆိုရင်အနတ်အသက်တွေငါနှခေါင်းမှလားတိုးမယ်အခုတော့ဘယ်လို့မှအမျိုးမျိုးအရိပ်နမိတ်မပြတော့ကဲမှန်ငါကြည့်ရအောင်မယ်ဆိုပြီးခြုံစာကလေးကထိုင်ပြီးတော့စောင့်ကြည့်ပြန်လာပြီးရသေးကြီးတောတဲ့ကပြန်လာတော့ကလေးမလေးကသင်္ကန်းကျောင်းလေးတွေကထွက်ပြေးလာလူအိတ်ကလေးတွေကူးယူဓာကျူလေးကိုကူးယူပြီးတော့ရသေးကြီးသင်္ကန်းကျောင်းရောက်တယ်ဆိုရင်ပဲအိုးတဲ့ကရေကလေးတွေခတ်လို့ခြေတော်ကလေးစင်အောင်ဆေးပေးဟာလူပါလားစောစောတဲ့ကလူပြိဿသူကဘလူးလားနတ်လားဂုံမန်လားလို့လန့်ရက်သိကြီးကိုခြေတော်ဆဲပေးပြီးခြေတော်ကလေးတွေကိုတုတ်ပေးနေတာတွေ့ရသဖြင့်ဟုတ်ပြီလူသားစင်စင်မှန်းတော့ငါသိရပြီရက်သိကြီးနဲ့ဘာတော်တယ်လဲမသိငါသွားမေးအောင်မခါတိုင်းလည်းငါမမြင်ဘူးပါဘူးနဲ့ထူးထူးကဲကဲကြောင်းတင်ကန်းနဲ့ဝင်လာပြီးတော့တရားနာပြိဿရေဒီလိုဝင်လာပြီးတော့ရသေးကြီးရှစ်ခိုးရှင်မြတ်ဗျာတဲ့ဒီတငယ်မလေးကခါတိုင်းမတွေ့ဘူးပါဘူးထူးထူးကဲကဲအခုဘယ်နဲ့ကြောင့်ရောက်လာတာတော့ဗျာဟဲ့မဟုတ်ဆိုးဒါငါသမီးပဲကွမဟုတ်တာခက်ပါပြီးတော့ငါသမီးပါဆိုမှမင်းရမ်းမဟုတ်နေမဟုတ်သေးပါဘူးဗျာအရှင်ဘုရားတပါးနဲ့နေတာပဲအေးလေတပါးနဲ့နေပြီငါသမီးတို့ပြောနေမှာဒါဖြင့်သူ့မေရဖယ်မလို့ဘုရားသူ့မေကဒါပဲကွပိဿရေဘရုမဝရီလေးတန်ဒီမိခဲ့တဲ့ကြာဘူးကြီးကိုယခုထက်တိုင်မပြတ်မစည်းဘဲနဲ့သူကရသေးကြီးကဟိုကြောင်းတင်ကန်းထရံမှာကပ်ပြီးတော့ထိုးထားသူ့မရဒါပဲကွရှင်မရမဟုတ်တာဗျာကြာဘူးကြီးသူ့အမေရဲ့လို့ဒီမုတ်ဆိုးတဲခက်နေတကောကွဒီမဲ့လူသားဖြစ်လင်ကစားလူမိခင်မဟုတ်ဘူးကွငါကသူ့အဖေဆိုလင်ကစားကွမင်းပြောရရင်မင်းတို့လူသားတွေလို့တန်ဝါသအမှုပြုတ်ပြီးတော့လူသားချင်းပေါင်းဖော်လို့ရတဲ့သမီးမဟုတ်ဘူးမင်းရလားဟိုမှာရေကန်ကြီးမလားမမြင်ပါဗျာ
အဲ့ဒီရေကန်ကြီးထဲမှာထူးဆန်းတဲ့ကြာဘူးကြီးငါသွားကြည့်တော့ကြာဘူးတွေကရတဲ့တန်သေးတစဒါကြောင့်သူ့ဘရုမဝရီလို့ငါမှဲ့ထားခဲ့ကွကြာဘူးတွေကရတဲ့သမီးအဒိတ်ခံပြုတ်လိုက်တော့လက်ညှိုးကနှုတ်ရထွက်တဲ့မုတ်ဆိုးရောမင်းငါတော်တဲ့ကပါလာတဲ့တတိဝလာနေစားအေးမင်းတခုတော့မှားလိုက်စားမရစီလူတဲ့သူတဲ့ပြန်ရောက်သွားလို့မင်းတို့မျိုးမင်းတို့ရွာတွေရောက်တဲ့အချိန်ခါမှာငါသမီးရှိတဲ့အကြောင်းမင်းဘယ်သူမှမပြောနဲ့မပြောပဲနေနိုင်မှာမလားဟိမှန်လားပါဗျာနေနိုင်ကြောင်းပါဗျာအေးနေနိုင်လို့ရှိရင်ပြန်တော့ဒီမှာဗျာဘယ်သူမှမပြောပါဘူးတပည့်တော်နေနိုင်ပါတယ်ဗျာမပြောပါဘူးဗျာဆိုပြီးတော့ပြန်သွားပြီမယ်လို့မဖြစ်ဘူးလမ်းရောက်ကြတဲ့ကသူစဉ်းစားမဖြစ်ဘူးငါမုတ်ဆိုးအလုံးနဲ့အတော်ဒုက္ခများပဲနဲ့ဗျာစီဝါရေကြီးဝါရေသူများအသက်သတ်စားရတော့လေတခါကြတော့သားကောင်းနေမရလို့ထမင်းစားရအတော်ကြက်ကိစ္စမရှိဘူးဒါလောက်လှတဲ့ကလေးမတိုင်းပြည်အုပ်ချုပ်တဲ့ဘယင်ကိုသွားပြီးတော့တော်ဥတင်လိုက်မယ်ဆိုရင်ဖြင့်ဟန်ကြပြီဒီကိစ္စငါဆူတော်လက်တော်တွေများစွာရမှာပဲလို့ဟောတရားနာပြိဿရေမုတ်ဆိုးကရှင်ဘယင်ကိုသွားပြီးတော့တော်ဥတင်ပါရောဗျာရှင်ဘယင်တော်ဥတင်တော့ရှင်ဘယင်ကိုတော်မြတ်ကြီးကလည်းမုတ်ဆိုးကလမ်းပြခေါ်လို့သင်္ကန်းကျုံအနာမှာရောက်အသွားနောက်ကမူမဘိုးဘာစစ်သည်အင်္ဂါစုံလင်းစွာနဲ့မှန်လားပါဗျာတပည့်တော်တိုင်းပြည်အုပ်ချုပ်တယ်ဘုရင်ပါဗျာဟောခက်ပြီကွယ်မုတ်ဆိုးငါမပြောပါနဲ့လို့အမျိုးမှားလိုက်ရဲ့ကသားနဲ့ပင့်ကြောင့်တိုင်းပြည်အုပ်ချုပ်တဲ့ဘုရင်ကငါသမီးရှိကြောင်းသိလို့လိုက်လာပြီအေးနေပါအောင်ကွတိုင်းပြည်အုပ်ချုပ်တဲ့ဘုရင်ရဲ့ငါထံကိုမင်းဘာပြုမဲ့လာရတာတော့မှန်လားပါဗျာအရှင်ဘုရားမှာဘရုမဝရီခေါ်တဲ့ဟောဘရုမကြဝင်ကတန်တယ်မှီးတဲ့သမီးလေးရှိတဲ့ဆိုတာသိလို့တပည့်တော်လာခဲ့ပါဗျာမှန်လားပါဗျာဘုရားတပည့်တော်သည်အချမ်းအယံများစွာနဲ့ဘရုမဝရီလေးမိဖုရားကြီးမြောက်ရှင်ပါလားဘုရားလို့အဲ့ဒါလို့လျှောက်တင်လိုက်တော့မတော်ပါဘူးရှင်ဘုရင်ရဲ့ပြန်ကိုနန်းတော်အေးပြန်ပြီးတော့မင်းနကိုရှီရင်ဆွဲမောင်းမမိတ်တာချွေရနေနဲ့ပျော်ပါလေတော့ငါသမီးလေးဟာလေလူစကားတောင်ကောင်းကောင်းမပြောတတ်သေးပါဘူးကွယ်တော့မနေတဲ့တော့ချက်တော့ငှက်ကလေးငါဒီနေ့စဉ်နဲ့မြတ်တော်တဲ့ကိုသွားပြီးတော့တတိဝလံရှာဖွေတဲ့အချိန်ခါမှာကြာပါနေခုလို့ရေကန်နဲ့သို့ရေချိုးသွားရင်ကကြာပါနေခုငါပြန်လာတော့လေခြေစေးရတဲ့တောက်ရတဲ့သုံးရတဲ့ပြီးတော့ထင်းဖြတ်တပြက်တလင်းလှဲဖခင်ကိုအမျိုးဒီဝတ်တွေမလွတ်ဖဲနဲ့ပြုတ်ပြီးတော့နေတဲ့သမီးလေးမို့ဘယင်ရဲ့ငါမထက်နိုင်ဘူးမျက်စိတငယ်နဲ့မင်းနန်းတော်ကြီးဆိုတာမောင်မမိတ်တန်းချွေရန်လေးကအမတန်များတယ်ဒီလိုချွေရန်ပိဋကတ်တွေများနေသဖြင့်တနေ့ကြတော့တပါးသောမိမတွေကဂုံတိုက်ကြဂုံချောကြလို့ဟောဒီလူစကားတောင်အကုန်လုံးပြီးအောင်မပြောနိုင်တဲ့တောချက်တောငယ်ဖြစ်သောငါသမီးလေးကိုမင်းဒုက္ခပေးမှာမို့ဘယင်ဒုက္ခမပေးရင်ငါတားပါရစေတော့ငါသမီးလေးငါမထည့်နိုင်ဘူးမဟုတ်ပါဘူးဗျာရှင်ဘယင်တိုင်းလဲသူများပြောတဲ့စကားမယုံတတ်ပါဘူးဗျာရှင်ဘယင်တိုင်းလဲသူများပြောတဲ့စကားမလိုက်နာတတ်ပါဘူးတိုင်းပြည်အုပ်ချုပ်တဲ့ဘယင်ဆိုတာတန်မြင်ညဘုံကန့်နဲ့ဖြစ်နိုင်တာမဟုတ်ဒါပြေလုံးအုပ်ချုပ်ပြီးတော့နေရတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်အရှင်ဘုရားသူများဂုံတိုက်တာနဲ့ဒီတငယ်မတပည့်တော်ဒုက္ခမပေးပါဘူးဗျာအေးမင်းဂတိသစ္စာစကားမှန်စီနော်နေအိုကွယ်ငါသမီးလေးခေါ်ပြီးတော့ပြောဦးမဟဲ့လို့သမီးရဲ့ဘရုမဝရီလေးလို့ခေါ်လိုက်တော့ဘရုမဝရီလေးအပြေးထွက်လာဖခင်ကြီးနာဒုတုတ်ရှိခိုးသမီးအေးငါသမီးကြည့်ရအဖေထဲတော့မထဲရပါဘူးတို့ပါတော့လဲရသေးရဟန်းဝစ်ပြီးတော့နေတဲ့အခယတ
မိမသားနဲ့ဒီတော့ထဲမှာနေရတာဖြင့်ဘယ်လိုနည်းနဲ့မှလည်းမလျောက်ပတ်ဘူးသူတော်သူမြတ်ဆိုပြီးတော့ကိုရင်းမှရတဲ့ရင်သွေးလည်းမဟုတ်တို့ပါတော့လေသမီးရင်သွေးမဟုတ်ဘူးလို့သူများပြောကြရင်ယုံမယ်မဟုတ်ဘူးနော်စကားလေးတိတ်သွားတာကိုပြန်ပြီးစဉ်းစားတယ်ကလေးမလေးကမျက်ရည်ဝိုင်းလာရင်သွေးလည်းမဟုတ်လို့ဆိုတဲ့စကားကြားလိုက်တော့ပြောင်ပြောင်လက်လက်နဲ့ဒီလူကြီးနောက်ငါထဲတော့မနဲ့တူရဲ့ငါအဖေမဟုတ်ဘူးတဲ့ငါမိခင်ဖခင်နေငါဘယ်သူမှလည်းမသိဘူးဖခင်ကြီးဘယ်လိုစကားပြောလိုက်တာတော့အိုးသမီးဒီလိုလေသမီးရဲ့သမီးကိုဖခင်ကမွေးတဲ့သမီးမဟုတ်ဘူးလို့ပြောရင်သူများတွေကယုံမှာမဟုတ်ဘူးလို့ပြောတာလေသမီးရဲ့အိုးဒီလိုသမီးဒီလူကြီးကတန်မြင်ညမဟုတ်ဘူးတိုင်းပြည်အုပ်ချုပ်တဲ့ဘုရင်ဆိုတော့ထီမွေနမ်းမွေကျန်ကမွေတွေကိုဆက်ခံစရာဖြစ်တဲ့သားသမီးရလို့ကြောင်းနဲ့သမီးကိုလာတောင်းနေဒါကြောင့်ငါသမီးဒီဘုရင်ကြီးရဲ့နောက်သို့လိုက်သွားပြီးတော့ထီနန်းစည်းစိမ်ကိုစံစားဒါကြောင့်အဖေကိုတောင်းလို့အဖေကိုယ်တိုင်ဟောဒီဘုရင်ကြီးရဲ့နောက်ကိုငါသမီးလိုက်လို့ကထဲ့မယ်ဆိုပြီးတော့ခေါ်ပြတာပဲသမီးမှန်လားပါဗျာသူလိုက်မှာပါဗျာနေအောင်ခွဲသူကဘာမှမပြောသေးပဲမင်းရမ်းလိုက်နေလို့မှန်လားပါဗျာသူလိုက်ချင်းစိတ်ရှိပါပြီဗျာဩသူ့ပိုက်ခဲကစိတ်မင်းဝင်ကြည့်လို့ရသလားလို့သမီးဘယ်နဲ့တော့သမီးကလေးမလေးစဉ်းစားငါအဖေရသေးကြီးနဲ့အတူတကွတာရှည်စွာနေသွားမယ်ဆိုရင်ငါကလည်းအရွယ်ရောက်လာပြီအဖေလောက်တဲ့ဖခင်ကြီးကလည်းနေ့စဉ်နဲ့မြတ်တော်တွေကိုတည်တည်ရှားပြီးတော့ငါ့ကိုကြွေးရဘုရုမပရိညိတောင်ဖခင်ကြီးဒုက္ခများလှလေပြီတရားအထုတ်ဖို့တော်ထဲမှာခိုးမိပြီးတော့လာခဲ့ဒီသမီးတယောက်နောက်ကနေပြီးအနှောက်အယှက်ပေးနေမယ်ဆိုရင်ဖြင့်ဖခင်ကြီးဒီဘယ်တော့မှတရားအထုတ်ကြီးဖြောင်းတော်မူမဟုတ်မှန်လားပါဗျာဖခင်ကြီးသမီးဖခင်ကြီးရဲ့ဆန္ဒတိုင်းထဲလို့ရှိရင်သမီးလိုက်ပါမယ်ဗျာဟောမှန်လားပါဗျာထဲရင်လိုက်မှာပါတယ်ဗျာအေးလေထဲရင်လိုက်မယ်ဆိုတော့ငါကသူ့ဆန္ဒမေးနေတာငါထဲရုံနဲ့မပြီးဘူးမှန်လားပါ तू ကထဲရင်လိုက်မယ်ဆိုတော့ရှင်ကထဲလိုက်ပါဗျာဩငါထဲတာဟုတ်တယ်သမီးဖခင်ကြီးသမီးကလိုက်မလားမှန်လားပါဗျာဖခင်ကြီးထဲရင်လိုက်မှာပါဗျာခက်နေပြီကြောဒီကိစ္စငါကသမီးလိုက်သွားလို့ထဲလိုက်တဲ့စကားလေးမိတ်လိုက်ပါကအခြေမလှလို့ရွှေနန်းတော်ကြဒုက္ခရောက်ခဲ့ရင်ငါအဖေဖခင်ကြီးထဲလို့ငါဒုက္ခရောက်တော်တယ်ဒီလိုများအပြစ်တစ်မျိုးမြင်လိမ့်မလားအလေငါထဲတာပဲရှိစီတော့သမီးလိုက်မယ်လို့ပဆိုသမျှငါမထဲဘူးသမီးလိုက်မလားမလိုက်ဘူးလားငါသမီးကြက်ရကိုသာပြောစမ်းဟဲ့ကလေးမဓမ္မဟဲ့ကလေးမရွှေနန်းတော်ကြတော့လေဟောဒီလိုအဝတ်တွေမဟုတ်ဘူးမြင်ဝတ်ထားတဲ့ဟောဒီအဝတ်စားမျိုးတွေမဟုတ်ဘူးဒီမှာကြည်စားပြောင်လက်နဲ့တရားနာပိဋကထီသုံးနှန်းသုံးဥစ္စာတွေပြပြီးတော့လေဟောဒီခေါင်းပေါ်ကဆံပင်ကြီးဒီလိုမနေရဘူးမြင်ရလားဟောတယ်မှာရွှေတွေဒါတွေကိုဆင်းပေးမယ်အခုနဲ့နားကြည့်စားဘာမှမပါဘူးဟင်နဲ့နားကြည့်စားဘာမှမပါဘူးဟိုကြနားကိုအပေါက်ဖောက်ပြီးခေါ်တယ်မယ်ငါကြည့်စားဟောဒီလိုပြောင်လက်ရွှေနှက်ခတ်ကြီးတွေကိုလည်းဆင်းပေးမယ်ရွှေပြီးတွေကိုလည်းတတ်ပေးမယ်ရွှေနန်းတော်ရောက်တဲ့အခါကျတော့တရောင်တစ်ဆောင်နဲ့အခုနင်စားနေရတာကြည်စားဒီမဲ့ငါလေးဒီမှာတစ်ခါရောက်လာနင့်အဖေရသေးကြီးကကျွေးလို့သာစားရအင်မတန်ကြမ်းတမ်းတဲ့တစ်တီးဝလာနေငါစားမရဘူးရွှေနန်းတော်ကြီးရောက်တဲ့အခါကျတော့ထောပါစီဦးနဲ့မွန်မြတ်ဟောဒီအစားတွေကိုလည်းနင်စားရမယ်အခုဒီကနေပြီးတော့ခေါ်တဲ့အခါမှာလည်းပဲတာမန်မဟုတ်မြင်ရလားနောက်ကမူမဘိုးပါချွေရနေနဲ့ကြီးရချွေရနေတဲ့ကွာရွှေနန်းတော်ကြီးရောက်အောင်တင့်ကိုတတိုင်းကိုတဝိုင်းအဖေငါခေါ်မယ်ဘယ်နဲ့တော့လိုက်မယ်လို့ပြောလိုက်
လိုက်မယ်လို့ပြောလိုက်ကလေးမလေးကအဖေရသေးကြီးကြည်လိုက်ဘယင်ကြီးကြည်လိုက်တခါမှမမြင်ဘူးတဲ့လူသားဆိုရင်ရသေးကြီးကလွယ်ပြီးတော့တခါမှမတွေ့ဘူးတဲ့ကလေးမတခါမှမတွေ့ဘူးတဲ့ကလေးမသည်ကြည်ရင်နဲ့ဘယင်ကြီးပီတိဖြစ်လာအေးဟုတ်တယ်တော့ငါရလှကြည်စားနာမာယောခန္ဓာကိုယ်မာယောခေါင်းပေါ်မာယောလှလိုက်တာဒါလေးတွေငါဝှချင်တယ်ဒါလေးတွေဆင်မတဲ့ဒါတဲ့ကောင်းတဲ့အရသာတွေကျွေးမတဲ့ဟဲ့ကလေးမလိုက်မယ်လို့ပြောလိုက်သမီးဘယ်လိုလဲသမီးခေါင်းလေးညိတ်ခေါင်းမညိတ်နဲ့နှုတ်ကဆိုစမ်းသမီးအဖေလိုက်တော့လိုက်ချင်တယ်လိုက်သွားခြင်းနဲ့ဖခင်ကြီးသမီးမရှိလို့ရှိရဖြင့်ဟောဒီကြောင်းသင်္ကန်းအမိုက်တရိုက်တွေဘသူတပြက်လဲမလဲသမီးလိုက်သွားလို့ရှိရဖခင်ကြီးမရှိတဲ့အခရတဖခင်ကြီးမောမောပမနဲ့ပြန်အလားခြေဆင်းရအောင်ဒီရည်တွေဘသူခံမလဲဖခင်ကြီးတောင်းရည်တွေဘသူခံမလဲဒါကြောင့်သမီးမရှိရင်လေဒီလိုပြုစုမဲ့ကိစ္စဖခင်ကြီးကိုဘယ်သူပြုစုမလဲလိုက်ချင်တယ်ဖခင်ကြီးကိုလည်းသမီးတနာတယ်ပြုစုလို့လည်းအမရဘူးသမီးဖခင်အတွက်မငဲ့ကွက်နဲ့သမီးဒီမှာငါသမီးလိုက်ချင်လိုက်တာတော့တပည့်ကြီးငိုပြီမငဲ့ကွက်နဲ့လာပြောတာငိုပြီသမီးလိုက်ချင်ရင်လိုက်တာတော့ဖခင်လေသမီးမရှိခင်တုန်းကလေဒီအလုပ်တွေဖခင်ကိုယ်တိုင်လုပ်ခဲ့တာပဲငါသမီးမရှိတဲ့အချိန်လဲပဲဖခင်ကိုယ်တိုင်ပြန်လုပ်ရမှာဒါတာဝန်မကြီးပါဘူးသမီးကဲပြောနေကြလိုက်မယ်မဟုတ်လားလိုက်ပါမယ်သမီးလိုက်ပေးမယ်လို့ဖခင်ကြီးကိုလုံးပြီးတော့နေရမယ်ကိစ္စမို့မလိုက်ချင်းမဲနဲ့လိုက်ရမှာပါမလိုက်ချင်မရှိနဲ့လိုက်မယ်ဆိုကြတဲ့ကနေဘယင်မြင်ပြီးလိုက်ချင်လို့မှလိုက်ချင်တယ်သွားလိုက်သွားသမီးငါထဲတယ်ကြည်ပြူထဲတယ်နဲ့မြင်းရည်တွေဖြိုင်ကြပြီးတော့သမီးကိုမခွဲခြင်းမဲနဲ့ခွဲပြီးတော့ထဲလိုက်ထဲယုံနေမကဘယင်ကြီးကိုမှားလိုက်တယ်ဟေးမောင်ဘယင်မင်းငါမှားလိုက်ပါရစီကွယ်တောသူမတောကျက်တောငှက်တရိษံလေးဆင်းနှမ်းမြင်းနှံငှက်တန်တွေကိုကြားပြီးတော့နေကလူစကားဆိုရင်ပီတများလည်းမပြောတတ်သေးတဲ့ဘဟုတုတနဲတဲ့ခလေးမမို့ရွှေနန်းတော်ကြီးရောက်တဲ့အခါကျတော့မောင်ဘယေငါသမီးလေးကိုသဘောမကျလို့ဘေးကဂုံတိုက်လို့ဒုက္ခပေးကြရင်ဖြင့်ငါထံကိုအရောက်ပြန်ပို့ပါကွယ်မနှိပ်စက်ပါနဲ့မှန်လားပါဗျာတပည့်တော်မိဘခေါင်းကြီးအဖြစ်မြောက်စားထားမှာပါဗျာကြိုက်ကောင်းပြီသမီးလိုက်တော့နော်လိုက်တော့ဆိုတော့ကလေးမလေးကအဖေးရှစ်ခိုးဘယင်ကြီးကလည်းရသေးကြီးရှစ်ခိုးပြီးတော့မူမဘိုးပါပြိတ္တဆုံးလင်းစွာနဲ့ရွှေနန်းတော်ကြီးပြန်သွားလိုက်တာဟောနန်းတော်ရဲ့အဝင်ကြတော့တရားနာပြိတ္တကြီးမြေပြင်ကိုနင်းပြီးတော့ခြေနဲ့ဝင်လိုက်တဲ့အချိန်ဘဒုံမှာကြာဝင့်နေလာခံငကူကလည်းဘဒုံမှာကြာဝင့်နေခံခဲ့တယ်နန်းတော်တဲ့ဝင်တော့လည်းဘဒုံမှာကြာဝင့်နေတအံ့တအောနဲ့ဟာကြည်စမ်းထူဆန်းခြေဘဝအောက်ကကြာဝင့်ခံတဲ့မိမသားဆိုတော့မုံမြတ်တိုက်ပြီးအုပ်ချုပ်တဲ့ဘယင်ကလည်းမိပိခေါင်ကြီးအဖြစ်မြောက်စားလိုက်900သောမိဖုရားတွေလုံးဝမကျေနပ်တော့ကြည်စမ်းခြေဘဝအောက်ကကြာဝင့်ခံတယ်လှလိုက်တာဒီကောင်မကဘာလို့လို့များသူကထိုးတယ်လှနေရတာဒုံခက်တယ်နော်မိမကြီးကိုမလှတာနဲ့လှတဲ့လူသွားပြီးတော့မကြည်မနှက်ဖြစ်ဒါကြောင့်မလှတဲ့လူသွားပြီးမကြည်မနှက်ဖြစ်ကြတယ်ကိုလည်းသူများလူလှခြင်းမေတ္တာထားငါနှမများမှတ်သွားမေတ္တာထား
မေတ္တာရှိတဲ့လူလှနောက်ဘဝလှခြင်းမေတ္တာစိတ်မွေးအယုတ်ဆိုးခြင်းတော့နေတိုင်းနှုတ်ခမ်းသိပါတယ်ဒေါသဟာအယုတ်ဆိုးတတ်တဲ့မယုံရင်ဒေါသကြီးတဲ့ချိန်မှန်နဲ့မှန်ကလေးတစ်ချက်ရှာကြည့်စိတ်ဆိုးတော့မှန်ကြည့်ဟင်းရုပ်ဆိုးတာနောက်ဘယ်တော့မှစိတ်မဆိုးတော့ဘူးမှစိတ်ဆိုးလာဒေါသကြီးလာပြီဆိုရင်သားသမီးကတောင်ဘလူးပြောမြုံလာတချို့အမေကဒုတ်ကြီးနဲ့ရိုက်အေးပြီတော့မျက်လုံးကြီးပြုတ်မေးစီကြီးကြိုက်တော့ကလေးကဘာပြန်ပြောတော့အေးကြောက်တယ်မင်းမျက်နှာကြီးဘလူးကြီးကသားသမီးကကို့ပြန်ဘလူးပြောတာဒေါသဒါတော့ငါနှမများငါညီများလှရင်းကြလို့ရှိရင်မေတ္တာတရားထားကြဘဝတန်တရားလှမဟဲ့ဒေါသကြီးလို့ရှိရင်အယုတ်ဆိုးတတ်တဲ့ကြိတ်တရားနာပြိတ္တာကြီးဟိုမှာမကြေမနပ်ဖြစ်ဒီကောင်မကတို့တယ်ဘာဖြစ်လို့လှနေရတာတို့ဒီလိုလှယုံနေမှာကကြည်စမ်းပါဘယင်ကြီးကလည်းငါတို့ထံမှာမကတ်တော့ပဲနဲ့မိဖုရားအသစ်ဆိုပြီးချစ်လိုက်တာတော့ဖြစ်ဖြစ်ကိုမြည်လို့အောင်မလို့ကျန်ကျန်ဖမှန်သူတို့ဒီလောက်ပြောမထင်ပါဘူးကျန်ဒီကရှာရှိတာနော်ပြောများပြောလေသလားလို့ပေါ့ဗျမှန်တော့ရတာပေါ့အာမလေးကြည်စမ်းမအိုးဒီမိမအပါကြီးကတ်နေတဲ့တောသူမကလည်းမိပရခေါင်လောက်ရလို့ဘရင်အပါဒူးလေးတုတ်ပြီးတော့အမလေးမဟုတ်ကုတ်ကမပြောတတ်နဲ့လူစကားပီတမရှိသေးပဲနဲ့ငါတို့အပေါ်မှာမိမလဲလောက်တဲ့မိမဟေးထိုเจ้าသိရမယ်ထိုเจ้าကိုရညိုးတွေထားပြီးတော့ဘယင်ကြီးအပါကပ်ပြီးတိုက်ပြီးပရိသတ်ရေမှန်လားပါမောင်ဖယားစဉ်းစားတော်မူပါဖယားမောင်ဖယားသည်တောကြားကခွန်လာတဲ့မိမသားစကားကမပီရီပြန်တော့လည်းမဲ့တယ်လို့မောင်ဖယားကအဟုတ်ထင်လှပြီမဲ့လို့လေဟောဒီနှမများကတော့ဘလူးကြီးလို့ထင်နေတယ်ရွှေလန်းတော်တွင်ဝင်လိုက်တဲ့အချိန်ခါမှာခြေဝါအောက်ကဘရုံမှာကြာဝင့်ခံတယ်ဆိုတာတာမန်လူသားတွေလောကမှာခြေဘဝအောက်ဘယ်မိန်းမမှလည်းကြာဝင့်မခံဘူးပါဘူးဘယ်ယောက်ျားရဲ့ခြေဘဝအောက်မှလည်းကြာဝင့်မခံဘူးပါဘူးခြေဘဝအောက်ကြာဝင့်ခံတယ်ဆိုတာလူသားမဟုတ်မောင်ဖယားဘလူးမကြီးဖြစ်ပါလေဒီဘလူးမကြီးကိုရွှေနန်းတော်ကြီးလက်ခံမထားပါနဲ့ဒီဘလူးမကြီးရှိနေလို့ရှိရင်ဖြင့်ဟောဒီနှမများမနေရဘူးဟောဒီနှမတော်တွေနဲ့ဘလူးမကြီးနဲ့အတူမနေရစေနဲ့ဒီဘလူးမကြီးနဲ့သာအတူနေမယ်ဆိုရင်ဖြင့်နှမတော်များကိုနှင်းရင်နှင်းလိုက်ပါတော့နှမတော်များကိုမနှင်းလို့ရှိရင်လည်းဟောဒီဘလူးမကြီးကိုနှင်းလိုက်ပါတော့အမျိုးမျိုးတိုက်တဲ့ဘယင်ဘာမှပြန်မပြောခဲ့ဘူးသိချင်နေတာကိုပြိဿအဲ့ဒီလိုသိချင်နေရမှဂိုင်းတူပြောကြစို့တနေ့သ၌ကြတော့လေဘရုမဝရီလေးတန်တေတီပြီတန်တေတီတော့လေဘုရင်ကြီးကလည်းတရားနာပြိဿတန်တေနေ့စေရက်စေအနီးမှာဟောကျွန်းတပုံများနှိမ်နှင်းရန်စစ်တိုက်တဲ့ထဲကိုယ်တိုင်ပါသွားရကိုယ်တိုင်ပါသွားတော့ဘရုမဝရီအားအထိန်တော်တယောက်ရှိတန်နေကလည်းနေ့စေရက်စေကုသူမရှိကဲသူမရှိအထိန်တော်ကအနန္နာကအထိန်တော်အနန္နာကတော့အထိန်တော်ကြီးကိုမိဖုရား900ကငွေသပြားတွေတစိုးပေးပြီးတော့ဟဲ့ဒါစမ်းကြည့်ဒီမဲ့အဲ့ဒီကောင်မရောက်လာကြတဲ့ကလေမောင်ဖုရားကတို့အဆောင်တော်ကိုမကြွဘူးဟဲ့တို့အဆောင်တော်မကြွမှာတော့လေဒီကောင်မရွှေနန်းတော်မရှိမှအေးမာဒီမဲ့ရော့ဒါယူဒါစားဒါဝင့်နဲ့အမျိုးမျိုးတစိုးလက်ဆောင်နေပေးပြီးတော့အဲ့ဒီမိမလေးတာသမီမွေးခွာရင်တို့ပြောပြီးတော့အဲ့ဒီသားကြီးကိုတို့ပေးသူမွေးဖွားတဲ့သားသမီးကိုတို့ပေးဒီမဲ့တစ်တုံးကြီးတတုံးကိုသွေးတုပ်ပြီးတော့တစ်တုံးဖွားတဲ့တစ်သားဖွားတဲ့မိမလို့သူ့ကိုဗျာမောင်ဖယားပြန်လာတဲ့ချိန်ခါမှာလူကိုမဖွားတစ်တုံးကြီးကိုဖွားတယ်ဆိုပြီးတော့မောင်ဖယားကိုတိုက်အဲ့ဒီအချိန်ခါမှာစစ်တိုက်ရာကအပြန်ဒေါသဖြစ်ပြီးတော့ဒီမိမကိုလေချစ်တဲ့စိတ်တွေပြောင်းအဝေးရောက်အောင်နှိမ့်လိုက်မယ်အေးအဲဒီကြောင့်မှတို့စိတ်ချမ်းသာမှကိုင်းတို့ခိုင်းတဲ့အတိုင်းလို့တို့ခိုင်းတဲ့အတိုင်းလို့ဆိုတော့တရားနာပရိသတ်ကြီးဟိုကလည်းတန်ဒီကနေစေရစိဝေခွားချိန်ကြလာပြီဝေခွားချိန်ကြလာတော့တရားနာပရိသတ်ကြီးအထိန်တော်ကအနာနာသွားကပါလားပါဗျာတတိထားတော်မူပါဗျာဟဲ့ထိန်တော်ကြီးဖေဟာလာစားငါအနာလာစား
ဒါလေးမျက်စိကလည်းနည်းနည်းပြားလာတယ်ကြည့်လို့လည်းသိမကောင်းဘူးမောင်ဖျားကလည်းခုတည်းထိပြန်မရောက်သေးဘူးငါဒုက္ခရောက်တော့မှထင်ရလို့ညီးရင်တွားရင်နဲ့ပဲဟောတရားနာပြိဿကြီးဘဒုမဆိုတဲ့တာအကြီးဆုံးလေးဖွာလိုက်တာအကြီးဆုံးလေးဖွာလိုက်တော့လေတယောက်ဖွာတာ900ဖြစ်900ဖြစ်တယ်စင်သွားတဲ့ဥဒုသွေးများကတန်သေးတစဖြစ်ပြီးတော့499ရောက်သောသားကလေးတွေပွားလာသား900မှတ်ထားနော်ဘရုမဒေဝီသား900ဖွာတယ်ဆိုတာဘယ်လိုဖွာမှန်းတချို့ကသိတာမဟုတ်ဘူးဒီတော့900ဖွာပြီးတော့တရားနာပြိဿကြီးအထိန်တော်ကြီးကသွားပြောတယ်မလာပါဗျာမလာပါဗျာဟဲ့အထိန်တော်ကြီးဘာလို့ဘယ်နဲ့တော့ဖွာမလားဖွာပြီဗျာယောက်ျားလေးလားမိန်းမလေးလားယောက်ျားလေးဗျာဟင်ယောက်ျားလေးဘယ်နဲ့တော့ဟဲ့ငါတို့ပြောတဲ့ကိစ္စမလာပါဗျာယောက်ျားလေးတယောက်တည်းမဟုတ်ပါဗျာဟဲ့ဘယ်တယောက်တို့900ဗျာမဟုတ်နိုင်တာကြီး900တောင်ဟုတ်တယ်ဗျာ900ဗျာဩတန်တော့စိတ်ကထင်ပြီးတော့ဘလူးမကဖန်ဆင်းပြတာဒီလက်စတတ်တော့ငရို့တဲ့အချစ်ပူလို့ဘလူးမလို့ငါတို့ပြောတဲ့စကားကလိန်လီတာကိုအဟုတ်ဖြစ်ပြီးတော့ဘလူးမအစ်စ်ကြီးများလားဘယ်နဲ့900လို့ဟဲ့900ပါဗျာကလေးလေးတွေယောက်ျားလေးတွေကြီး900ပါဗျာတယောက်နဲ့တယောက်ကြည့်ကြအမဲပခုံးနေပါလိမ့်များတွန့်လို့ဟဲ့ဟုတ်နိုင်မောင်ဟဲ့မဖြစ်နိုင်ဘူးလို့လာကြဗျာဆိုပြီးတော့ခွန်သွားပြီဟိုကမေ့မျောနေတာဘုရုမဝတီကမေ့မျောပြီးတော့နေတဲ့အခိုင်အတန်းမိဖုရား900ကဘေးကနေချောင်းကြည့်ဟဲဟုတ်တယ်မလေးတော်နေပါသူအားပြင်းသွားဟေးဒီမဲ့ယူခဲ့တယောက်စီယူခဲ့ဆိုပြီးတရားနာပြေးသားရေးကလေးတွေအကုန်လုံးမိဖုရား900ကတယောက်စီအကုန်ကောက်ချီကြအကုန်ကောက်ချီပြီးတော့တရားနာပြေးသားရော့ဒီမဲ့နင့်ဟောဒီတစ်သားတုံးကြီးဖွာတယ်လို့ရော့သွေးတုပ်ပြီးသွားပြအထိန်တော်ကတစ်သားတုံးယူသွားပြီးတော့သွေးတွေတုပ်အနာချထားမေ့မျောပြီးတော့နေရာမှာဓာရီလေးရလို့ထပ်ပြီးတော့အကြည့်လိုက်ထိန်တော်ကြီးဖျားဘယ်မတော့ငါဖွားတဲ့သားသမီးပဲမှာတော့ငါဖွားတဲ့သားသမီးဘယ်မှာဒုံလို့မေးလိုက်တော့မှန်လှပါဗျာအရှင်မဖွားတာလူသားလည်းမဟုတ်လူသမီးလည်းမဟုတ်ဟောဒီတစ်တောင်းကြီးဖွားမြင်ကြောင်းပါဗျာဟင်ဗျာဟုတ်ပါဗလားဟုတ်ကြောင်းပါဗျာဟင်မကြည့်ချင်ဘူးတစ်တောင်းကြီးကငါမကြည့်ချင်ဘူးသွားဓာတ်နဲ့ခွဲပြလိုက်ကြလို့ဆိုပြီးတော့မျက်ရည်ဖြန်းကြပြီးတော့ငိုနေခိုင်းမှန်လားပါဗျာဒီကိစ္စဖျားကျွန်တော်မျိုးမကြီးဖျောက်ဖျက်ပြပါမယ်ဗျာဖျောက်ဖျက်ပြတာကိစ္စမရှိဘူးဗျာဖျားကျွန်တော်မျိုးမအတွက်စိတ်ချရတော့လဲမှန်လားပါမိပရခေါင်ကြီးနှုတ်ကဘသူမှအသိမပေးပါနဲ့ဗျာဘသူမှမသိပါနဲ့သိလို့မတော်ပါဘူးဗျာအကျိုးလူတဲ့ရောင်နဲ့ဟန်ဆောင်ပြီးတော့တို့ဥတင်လိုက်ငါကတစ်တုံးဖွာတဲ့မိန်းမငါသူများလျှောက်ပြောရမှာလားညီနာသတိထားမှန်လားပါဗျာဖះကျွန်တော်မျိုးမကြီးကတော့ဖယ်နီးနဲ့မှမပြောပါဘူးလို့ဆိုပြီးတစ်တုံးကြီးဖြောက်ဖြက်ပြစ်လိုက်ကြာမိဟိုမိဗျာ900ကလေးလေးတွေကျုပ်ကလေးတွေတဲ့တလုံးစီထက်ပရိနေတွေခိုင်းကျုပ်ကလေးတွေတဲ့ထက်ဒီလိုထဲပြီးတော့နေလိုက်တာတရားနာပြိဿနောက်ရှင်ဘုရင်ကြီးနဲ့စစ်တိုက်ရကပြန်လာဆိုကြပါစို့ပြန်လာတော့တရားနာပြိဿကြီးရှင်ဘုရင်ကြီးဒီနန်းတော်ကိုမဝင်သေးပဲနဲ့နန်းတော်မဝင်သေးပဲနဲ့တစ်ခက်တင်နာမြန်ထိုးပြီးတော့ရေမိုးချိုး၍ဟောရွှေနန်းတော်ဝင်ရွှေနန်းတော်ပြန်ရောက်တယ်ဆိုရင်ပဲမိဖုရား900ကတိုက်ကြမှန်လားပါမောင်ဖျားဟဲ့ဘရုမရေဝီမိဖုရားကြီးကျမ်းမှာချမ်းသာရဲ့လားမှန်လားပါဗျာ
ပရုမဒေဝီမိဖုရားသည်လူသားမဟုတ်ပါဘူးလို့ဟောဒီနှမတော်များပြောခဲ့တဲ့စကားကိုမယုံကြည်တဲ့မောင်ဖုရားမှန်လားပါဗျာမောင်ဖုရားကိုတနာလိုက်လေချင်းတနေ့နေ့တစ်ချိန်ချိန်ဒီဘလူမကြီးကမောင်ဖုရားကိုစားတော့မှာပါပဲတန်ဒီအရင်အမှရှိနေချိန်မှာမောင်ဖုရားစစ်တိုက်ထွက်အသွားတော်ပါသေးရဲ့ဒါလန်လက်နဲ့တီနေမြမောင်ဖုရားထိခိုက်မလားလို့ကြီးကဖြစ်နေတဲ့ကိစ္စကိုတိတိကျကျတော်ဥတင်ရမယ်ဆိုရင်လူသားမဖွာပဲနဲ့အခုတော့တစ်တောင်းကြီးဖွာကြောင်းပါဗျာဟေးကြည်စားတကယ်တစ်တောင်းဟုတ်ရဲ့လားဟုတ်ကြောင်းပါဗျာဟုတ်ကြောင်းပါဗျာဟဲ့ထိတ်တော်ကြီးယူခဲ့စားယူခဲ့စားယူခဲ့စားဆိုပြီးတော့ဟောတစ်တုံးကြီးသွေးတွေတုတ်ထားတာလာပြတော့ကြည့်ကြဘူးတော့မကြည့်ကြဘူးမိမယုတ်ကြီးကိုငါအဟုတ်ထင်ပြီးတော့မိဘယာငါရဘယ်လိုပင်ပြောတော့လဲမယုံနဲ့တဲ့ငါရှင်မရဲ့ခုတော့ကြည်စားတစ်တုံးကိုဖွာတယ်မိမယုတ်တင်တို့ပြောတယ်ဘလူးဆိုတာဟုတ်ပြီနှင်ထုတ်ကြဘာမှစစ်ဆေးမင်းမြန်ညမရှိပါဘူးတရားနာပိဋကဒေါသဖြစ်ပြီးတော့ရွှေနန်းတော်ကနှင်ထုတ်လိုက်မောင်ဖျားရက်စတူဟောခမဲတော်ရသေးကြီးထန်တော့ကရသေးကြီးအတန်းမှာပါလျက်ကနေမောင်ဖျားကိုရသေးအဖေကြီးကနေ၍ရှင်မရင်ရဲ့တဘောမကြလို့သူများဂုံချော်လို့တိုက်ကြခိုက်ကြရဲ့ငါထံအရောက်ပြန်ပို့ပါဆိုတဲ့စကားမောင်ဖျားမေ့ဗလားဖျားအဖေရသေးကြီးမှားတဲ့စကားတွေကိုနားတဲ့ကကြားရောက်ပါပြီရှင်မရင်ရဲ့ရွှေလန်းတော်ကြီးဆိုတာမိဖုရားမောင်မမိတ်တန်ချွေရနေအမတမ်းများတဲ့ကွငါဤသမီးကိုမိဖုရားကြီးမြှောက်လိုက်ရင်ဖြင့်ဘေးကဂုံတိုက်ဂုံချောကြနဲ့ငါသမီးကိုဒုက္ခပေးမဲ့ကိစ္စတွေမြင်လို့ငါမထက်ခြင်းဘူးလို့ဖခင်ရသေးကြီးပြောလိုက်တဲ့စကားတွေနားတဲ့ကြားရောက်ပါပြီမှန်လားပါဗျာသမီးဒုက္ခတွေများကုန်ပြီဖေဗျာသမီးဒုက္ခတွေများကုန်ပြီလို့ညီရင်တွားရင်နဲ့ရွှေနန်းတော်ကြီးကဆင်းပြီးတော့သွားလိုက်တာဟောခြေဘဝအောက်ကြာပွင့်မရှိတော့ဘူးဒေသကြီးခြေဘဝအောက်ကြာပွင့်ခံသေးလားအဲ့ဒါဘာပြုလို့တော့သိလားပြည့်စေကဗုဒ္ဓကိုကြာပွင့်ပထမလှူခဲ့တဲ့ပုပ္ပစေရနာတော်တဲ့ကခေါ်လာတော့ကြာပွင့်ခံတယ်မိဖုရားကြီးမြောက်တုံးကပြည့်စေကဗုဒ္ဓကိုသူအသုံးပြုမှာမဟုတ်ပါဘူးကြာပွင့်နေဘာလို့ဖို့ဒုံဆိုပြီးတော့အသုံးမပြုမဲ့တူတူငါကြာပွင့်ငါပြန်ယူမယ်ဆိုပြီးတော့အဲ့ဒီကြာပွင့်ကိုမုံစအလဲစေရနာပြက်ပြီးတော့ပြန်ယူခဲ့လို့ရွှေလန်းတော်ကနှင်ထုတ်လို့ထွက်တဲ့ခံမှာခြေဘဝအောင်ကြာပွင့်မခံတော့ကြာပွင့်ခံရလားပြိဿကြာပွင့်မခံတော့ဘူးလှူပြီးသားပြန်ယူရင်အဲ့ဒါမုံစစေရနာပြက်တဲ့ပြိဿလှူပြီးသားပြန်ယူရင်ဘာပြက်တာတော့ဒီလိုနဲ့တရားနာပြိဿကြီးဘုရုံမဒေဝီမိဖုရားကြီးရွှေနန်းတော်ကနှင်ထုတ်လို့ခြေဘဝအောက်ကကြာပွင့်မခံကြာပွင့်မခံမဲနဲ့ထွက်သွားလိုက်တာငကိုပရိအဆင်းမရှိတော့တယ်ပြိဿအဲ့ဒီလိုနဲ့ဘယ်ရောက်သွားတော့ဆိုတော့သူ့အမကြီးတယောက်တွေ့ဟဲ့ခလေးမနင်းဘယ်သွားမလို့လဲဖွာကြီးကိုမေရဲ့တမိဒုက္ခဖြစ်လာတဲ့မေရဲ့ဟာနေဆောင်မောင်နေဒုက္ခဖြစ်ပုံနေငါပြောစားအဖွာကြီးပြတ်တိပြတ်တောင်းနဲ့အမေဒုက္ခဖြစ်တာတွေစုံလင်အောင်မပြောပါရစေနဲ့သမီးလေအခုရွှေမရှိမျိုးမရှိအဖေမရှိအမေမရှိမို့သမီးဒုက္ခရောက်နေတယ်မေရဲ့သမီးဒုက္ခရောက်နေတယ်မေရဲ့အဲ့တော့ငါလည်းသားသမီးမရှိတာနဲ့ညီမိဘရွှေမျိုးမရှိဘူးဆိုရင်သမီးငါသမီးလို့အောက်မေ့ပြီးငါမွေးပါမယ်လာခေါ်သွားတော့ပေါ့ဗျာကြာရင်တော့ကျုပ်ပါရွယ်လိုက်မရိုးသွားကြစို့ဒီလိုနဲ့တရားနာပိဋကကြီး
အဖွားကြီးနဲ့တွေ့ခွန်သွားဒီလိုအဖွားကြီးကမွေးစားပြီးတော့ထားလိုက်တာတိုင်းပြေအုပ်ချုပ်တဲ့ဘယင်ကိုမိဖုရားများကဘာပြောသလဲလို့ဆိုတော့ဒီကလေးတွေကြုံနဲ့ထည့်ထားတာသူတို့ကရေထဲမျောကျင်တာကိုမောင်ဖုရားတဲ့ဘလူးမကြီးရွှေနန်းတော်ကထွက်အသွားဘလူးနံဘလူးသက်တွေပျောက်အောင်မောင်ဖုရားနဲ့တကွမြစ်စိတ်ရေကစားသွားကြမှာတဗျာဟောရေကစားသွားကြရေကစားသွားတော့တန်ကွညာကြီးအုပ်ပိုက်အုပ်ပြီးတော့ရေချိုးတယ်ပြိဿရှင်ဘုရင်တိုင်းသူပြည်သားချစ်သနာအားကိုးလိုက်တဲ့ဘုရင်ဆိုတော့လေဘုရင်တော်ကဆုံးမသွားမယ်ဆိုရင်တိုင်းပြည်ကတဲနှမျောကြဒါကြောင့်တရားနာပြိဿဟိုမှာကြီးတန်ကွညာကြီးအုပ်ထားတော့မိဖုရားတွေကသူတို့အဝတ်တွေထဲမှာကျုပ်ကလေးတွေတစ်လုံးစီဖွက်သွားကျုပ်ကလေးတွေတစ်လုံးစီဖွဲ့ပေးမယ်လို့တရားနာပြိဿသူတို့ကျုပ်ထဲထဲစဉ်ကတည်းကတရားမင်းကတစိမ့်ခတ်ပြီးသားတရားမင်းတစိမ့်ခတ်ပြီးသားကဲရေချိုးရင်းနဲ့တရားနာပြိဿမြစ်စိတ်ရောက်တော့ဟိုအဝတ်ထဲဖုံးဖွက်သွားတဲ့သူတို့အဝတ်ကြားတဲ့ကကျုပ်ကလေးတွေကိုလေရေထဲအကုန်မျောရမျောပေမဲ့လို့ကျုပ်ကလေးတွေကရေအောက်မမျောဘူးရှင်ဘရင်ကိုအုပ်ထားတဲ့ပိုက်ကွန်ကိုဝင်ကြီးရှင်ဘရင်လည်းရေချိုးပြီးရောပိုက်ကွန်ကြီးဖော်လိုက်တဲ့အချိန်ခါမှာကျုပ်900အကုန်ပါလာဟာဟဲ့မင်းကြီးဗျာဘုရားဘာဘာလဲလို့ဟာမလာပါဗျာမလာပါကျုပ်ကလေးတွေပါဗျာဘယ်မင်းကလေးရမှာတော့မလာပါကျုပ်ကလေးတွေပြောတာပါဗျာဘယ်မင်းကလေးရမှာတော့ဟိုကကျုပ်ကိုကျုပ်ကလေးတွေပြောတာဒါဘယ်မင်းကလေးရမှာတော့မလာပါဗျာဘုရားကျွန်တော်မျိုးကြီးရဲ့ကလေးပြောတာမဟုတ်ဘူးကျုပ်အသေးလေးတွေပြောတာပါဗျာဟေးပိဿဆိုပြီးတော့ရှင်မင်းဖွင့်ကြည့်လိုက်တော့တရားခန့်နှိပ်ထားတဲ့တစိ့ကျက်သိမ့်ချလောက်အောင်သူတွေ့ရအသင်မင်းကြီးဤကျုပ်ထဲတွင်ပါသောကလေးများသည်တိုင်းပြည်အုပ်ချုပ်တော်သင်ရှင်ဘုရင်နှင့်ဘရုံမဒေဝီမိပွေခေါင်ကြီးမှခ၍ဘရုံမဒေဝီမိပွေခေါင်ကြီးဤဝမ်းတွင်းမှသက်ဆင်းမွေးဖွာသောသင်ရှင်ဘုရင်သားများဖြစ်ချေသည်ဒီတစိမ့်တွေ့ကြည်စမ်းမောင်မင်းရဘုရားဒါငါသားတွေဆိုပဲမှန်လားပါဗျာကုတော်ကြီးသားပါဗျာဒါဟိုကောင်ခွန်းကကျုပ်ကလေးနဲ့မဟုတ်ပါဗျာကျုပ်အပြင်ကကျုပ်ပြောတာပါဗျာကလေးနဲ့မဆိုင်ပါဘူးဗျာကြည်စမ်းအခုဘယ်နဲ့ကွယ်ဘရုံမတွေဝိမိပရခေါင်ကြီးရဲ့ဝမ်းမမွေးဖွားတဲ့ငါဤသားတော်တွေဆိုပဲပေါင်မင်းများဝမ်းသာလိုက်တာကွယ်ဝမ်းသာလိုက်တာဆိုပြီးတော့ဘရုမမင်းသားအကြီးဆုံးကိုပွေ့ပိုက်ဖယံနန်းရှုပ်ပြီးတော့ရွှေနန်းတော်ပြန်သွားကြရွှေနန်းတော်ရောက်တဲ့အခါကျတော့မင်းကြီးများဖေဟာညီလာခံကနေပြီးတော့ငါဘယင်မင်းမြတ်အမိန့်တော်ကမှတ်တော်မူမယ်ငါဣမိပရခေါင်ကြီးဘရုမဒေဝီတွေ့ရအယရှာပြီးတော့ခေါ်ခဲ့ကြဘရုံမဒေဝီရှိတဲ့နေရာကိုပြောကြနိုင်တဲ့မိမသားများယောက်ျားများဟောဒီအတဗျာထောင်တုတ်ကပေးလိုက်ကြကုန်တော့အတဗျာထောင်တုတ်ကြီးဆင်လည်းပင်ချိတ်ပြီးတော့မောင်ကျင်းနေခတ်တော့ကြားပြီဘရုံမဒေဝီမိဖုရားကြီးမေသမီးအခုမောင်ခတ်တာဘာလဲမေတိုင်းပြည်ကနှင်ထုတ်တဲ့ဘရုံမဒေဝီမိဖုရားကြီးတွေ့ရှိကဘသူဖြစ်ဖြစ်ဘရုံမဒေဝီမိဖုရားကြီးရှိတဲ့နေရာပြောနိုင်ကအတဗျာထောင်တို့ယူစေတဲ့သမီးရဲ့မေသွားဆင်းလေမင်းဆွဲထားတဲ့အဲ့ဒီအတဗျာထောင်တို့ကြီးအမေသွားယူကြီးသမီးဘရုံမဒေဝီဘယ်နေမှအမေမသိပဲနဲ့တော့သွားယူကြည့်ပါမေရဲ့သမီးသိလို့လားသမီးသိပါနဲ့ဟန်ကြလိုက်တာတော့မွဲနေတာကြာပါပြီမွဲနေတာကြာပါပြီဆိုပြီးတော့သမီးလေးပြောတဲ့စကားအရအတဗျာထောင်တုတ်ကသွားယူအတဗျာထောင်တုတ်သွားယူတော့ဖွာကြီးတော်လုံးမနေနဲ့ဒီထောင်တုတ်ကဘရုံမဒေဝီမိဖုရားကြီးရှိတဲ့နေရာကိုသိပြီးပြောနိုင်မှယူရမယ်မောင်ရင်တို့ရဲ့
ငါသမီးလေးကသိတယ်လို့ပြောပါလေကွယ်ဘယ်မှာလဲခမရသမီးရှိပါတော့အိမ်ထဲမှာလာလိုက်ခဲ့ကြဒါနဲ့ခေါ်သွားတော့လိုက်သွားတော့ဘရုံမဒေဝီမိဖုရားကြီးမြင်လိုက်ရောဟောတွေ့ပြီမင်းကြီးများကြည်စမ်းများဘယ်နဲ့တော့မင်းဆရာကြီးများဘရုံမဒေဝီမိဖုရားကိုသူ့သမီးလှုပ်ထားတယ်ဟင်ဟာဘာပြောလိုက်ကြတယ်အားမပြောဘူးဘရုံမဒေဝီမိဖုရားသည်သူခမရသမီးမဟုတ်ဘူးဒါဘရုံမဒေဝီမိဖုရားဟင်မလေးတော့မိဖုရားကြီးငါကသမီးနဲ့တခါထိတ်ပုတ်လိုက်တခါခေါင်းရိုက်လိုက်မလေးသမီးငါဒုက္ခမပေးပါနဲ့မိဖုရားကြီးဆိုတော့လန့်နေမိဖုရားကြီးဆိုလို့လန့်တော့အမေမလန့်မနဲ့မကြောက်ပါနဲ့အမေကျေးဇူးတွေများလွန်းလို့အမေဒီအတရားထောင်ထုတ်ကိုယူမေရဲ့ရော့သမီးရွှေနန်းတော်လိုက်မယ်ဆိုပြီးတော့မိဖုရားခေါင်းကြီးတွေ့တယ်ဆိုတဲ့အကြောင်းနဲ့တော့ဥတင်လိုက်ပါလေရောကြည်တရားနာပြိတ္တာရှင်မယင်ကအဲ့ဒီအဖွားကြီးအိမ်ကနေပြီးရွှေနန်းတော်ထိအောင်ဟောယရနာတရားခင်းယရနာလန်းခင်းပြီးတော့ဘရုံမဒေဝီမိဖုရားကြီးကိုခေါ်တော့ဟိုကရင်ရထားတွေဆင်ပြူတော်တွေစီတီအင်္ဂါတွေနဲ့ဘယ်လိုပင်တင်းခေါ်တော့လဲမလိုက်ဖဲနဲ့တရားနာပိဋကသူကခြေချင်းကြွသူ့အနုဘောသိစေချင်တာကိုဒါနဲ့ဟောတရားနာပိဋကရွှေနန်းတော်တွင်ခြေချင်းနင်းကြွတော့ဟောဘရုံမကြာဝင်ကြီးတွေလာခံမဗျပြည့်စေကဗုဒ္ဓကိုပြန်လှူတာကိုနောက်ဆုံးပရစေတနာကြီးကဘရုံမဒေဝီတရားနာပိဋကဟောပြန်ခေါ်တော့ကြာဝင်ကြီးတွေမခံဘူးလားပိဋကလေအလဲစေတနာပြက်လို့ကြာဝင်းပြောက်ခြင်းပြောက်ပြီမဲ့လို့ပြန်ပြီးတော့ဟိုလှူခဲ့လို့ဘရုံမကြာဝင်းပြန်ပေါ်တယ်လို့ခမရတို့လည်းအစိတ်တန်ကြီးယူလာပြီးငါးချက်လှူ20ပြန်ယူသွားတာပြန်လှူလဲကြာဝင်းလို့ဘာလို့ပြန်ပေါ်လာပါတယ်ဟာဖြေရသေးတာကိုဗျကိုင်းဒီလိုတဲ့တရားနာပိဋကကြီးရွှေနန်းတော်ခေါ်လို့မိပရခေါင်ကြီးကိုမြတ်စွာချစ်မြတ်နိုးပြီးတော့ကြည်တရားနာပိဋကဟိုမိဖုရား900ကိုလေဘရုံမဒေဝီမိဖုရားကြီးရဲ့ကျွန်းအရာမှပေးတဲ့ပြုတ်ပိဋကဟိုဂုံတိုက်တဲ့မိန်းမတွေဘာဖြစ်ကုန်တော့ကျွန်းဖြစ်ကုန်တယ်ကျွန်းအရာမှပေးတယ်အဲ့ဒီလိုကျွန်းအရာမှပေးပြီးတဲ့နောက်မိဖုရားကြီးကလေတိုင်းပြည်ကိုစီလှဲ့ပြီးတော့သူ့ဂုံတိုက်တဲ့မိန်းမတွေသူ့ကျွန်းဖြစ်တယ်ဆိုတာကိုသိအောင်ပြနောက်ရှင်မယင်ကိုတောင်းပန်ပြီးတော့သူကဘရုမမင်းသားအကြီးလေးကိုမွေးနောက်ဟို499ယောက်သောကလေးတွေကိုမိဖုရား900အပ်ပြီးတော့ငကိုအတိုင်းပြန်ပြီးတော့ဘယင်ကိုတောင်းပန်၍ချီမြင့်ကလေးတွေအရွယ်ကလေးရင့်လာတော့ရေကန်ထဲမှာကလေးတွေကစားကြရေကန်ထဲကစားကြရေကစားရဲနဲ့တရားနာပိဋကရေသား900ကမပြန်ဘူးရွှေနန်းတော်ဘယင်ကြီးရဲ့အမိတ်နဲ့မှန်လားပါဗျာရှင်သားများရွှေနန်းတော်ပြန်ရချိန်သင်ပါပြီဗျာမနေ့ပိုင်းလှုပ်ဘူးနေ့လည်းကြတော့လည်းမပြန်ဘူးမှန်လားပါဗျာရှင်သားများရွှေနန်းတော်ပြန်ရချိန်ကြပါပြီဗျာသား900ကဘာတွေစီးဖြန်းတုံဆိုတော့ကြည်စမ်းမအသက်မရှိတဲ့ကြာပွင့်များတော်မှတစ်ချက်ချင်းတစ်ချက်တရွက်ချင်းတရွက်တဖြည်းဖြည်းကြွေကြပြီးအနိစ္စသဘောနဲ့ယူလျောရပါလားအသက်မရှိတဲ့ကြာပွင့်များသီးပင်လျင်ယခုကဲ့သို့ပျက်စီးယိုယွင်းရသေးရင်ဖြင့်အသက်ရှိသောငါတို့ရဲ့ခန္ဓာကိုယ်သည်လည်းပဲဘယ်သောအခါမှမြဲနေမယ်မဟုတ်တနေ့ကြတော့ဒီလိုပဲချုပ်ကြရမှာပဲလို့ကြာပွင့်ချက်ကလေးတွေကိုအနိစ္စရှု၍တရားနာပရိသတ်ရေစီဖြန်းလိုက်ကြတယ်ပြစ္ဆေကဗုဒ္ဓတွေဖြစ်ဒီလိုပြစ္ဆေကဗုဒ္ဓဆူတောင်းတဲ့အတိုင်းပြစ္ဆေကဗုဒ္ဓ2သိန်းချင်းနဲ့ကဘာ3သိန်းဖြစ်မှဖြစ်တဲ့ဖယံငယ်လေးဖြစ်ပြီးတဲ့နောက်နေ့လယ်ပိုင်းမှာမှန်လားပါအရှင်သားများပြန်ကြွပါဗျာပြန်ကြွပါဗျာဟဲ့မင်းကြီးယောက်ျားတို့ပြန်ကြငါတို့မပြန်ဘူးငါတို့ပြစ္ဆေကဗုဒ္ဓတွေဖြစ်ကုန်ပြီမှန်လားပါဗျာရှင်သားများပြစ္ဆေကဗုဒ္ဓဆိုတာဒီလိုမဟုတ်ပါဘူးပြစ္ဆေကဗုဒ္ဓရှင်မြတ်ဆိုတာသံမုတ်စိတ်ရိပ်ပြီးဟိုသင်္ကန်းတပိတ်ပရိခရာအပြည့်အစုံနဲ့ပါဗျာ
အဲ့ဒါလို့ပြောလိုက်တော့မှသူတို့ခေါင်းကလေးတွေသူတို့ပုတ်ပြီးတော့တရားနာပိဋကကြည့်လိုက်တော့ဆံမုတ်စိတ်တွေအကုန်ပြောင်းလက်ကလေးတွေနဲ့တားလိုက်တာနဲ့မရှိသင်္ကန်းတပိတ်ပြိခရာနဲ့အကုန်လုံးပြည့်စုံပြီးတော့အဲ့ဒီပြည့်စေကဗုဒ္ဓ900သည်ကောင်းငင်တို့ပြန်တက်လို့ခန္ဓမာဒနာတောင်းလို့ကြွကြသည်ပြိဿဘယ်ကြွတော့အဲ့ဒီလိုခန္ဓမာဒနာတောင်းလို့ကြွပြီးတော့လေကြွတဲ့အကြောင်းပြည့်စေကဗုဒ္ဓဖြစ်တဲ့အကြောင်းပြောတော့ပရုမဒေဝီမိဖုရားကြီးဟေးတာတော်ရစကြလေချင်းအမေကိုတရားတော်မှာပြပြီးတော့မှမကြွကြလေချင်းနိဗ္ဗုဒ္ဓကငါသားသမီးမရှိတဲ့မိခင်သား900ဖွာတဲ့မိပယခေါင်ကြီးဖြစ်ပါလျက်ကနဲ့အခုတော့သားသမီးတယောက်မှမရှိလေချင်းတာတော်မိခင်ကိုရရစစကြီးပြစ်ပြီးတော့ထားရပါပဲရဲ့လို့ဘရုံမဒေဝီမိဖုရားကြီးသည်သား900ကိုလွန်းတဲ့ဝေဒနာနဲ့ဘာပဲတရားနာပိဋကကံကုန်ရှာပါတယ်ဗျာအဲ့ဒီဘရုံမဒေဝီမိဘယခေါင်ကြီးဘုရားမှာကံကုန်စုတေခဲ့၍ဟောရာဇကြိုမှကျွတ်တို့လေသမားရဲ့သမီးဖြစ်ပြန်ပါရောဗျာလက်ကလေးတွေတော့ချိုးတော့မထင်ပါဘူးကြည်တရားနာပိဋကအဲ့ဒီလိုတရားနာပိဋကလေသူမရဲ့သမီးဖြစ်ပြီးတဲ့နောက်အိမ်အောင်ကြဆိုကြပါစို့အိမ်အောင်ကြပြီးတော့လေတရားနာပိဋကလေတော့မှရှိနေတဲ့အခိုက်အတန့်ဟောတရားနာပိဋကရေပြည့်စေကဗုဒ္ဓ10ပါးကြွလာပြည့်စေကဗုဒ္ဓ10ပါးကြွလာတော့အဲ့ဒီမှာဘရုမပြည့်စေကဗုဒ္ဓသားအကြီးဆုံးပါလာတော့ဟောမောင်ရဲ့ကြည်စမ်းဟိုမှာအရှင်မြတ်တွေတို့ပင့်ပြီးတော့ဆုံးကပ်ရရင်ကောင်းမှာပဲဒီတော့လင်လုတ်တဲ့လူကဘာပြောတော့အိုးမင်းရဟန်းဆုံးကပ်နေအဲ့ဒါယဟန်ငှက်တွေဗျအတောင်မောင်ပါပဲနဲ့ကောင်းငင်ပြန်လို့ယဟန်ငှက်တဲ့ယဟန်ငှက်တွေတဲ့ဒါကျမ်းဂန်ပါတဲ့အတိုင်းပြောတာပါယဟန်ငှက်တွေသူတို့ဘယ်ဆင်းမှမသိဘယ်ကြမှမသိအိုးတို့ရှိကြရင်ဟန်ကြမှာပဲလို့ပြောဆိုနေခိုင်းမှာပြည့်စေကဗုဒ္ဓအရှင်မြတ်10ပါးဒီသူတို့နာသူဆင်းသက်တော့မှတခါတည်းကြာနာနေရာဒီပါတွေခင်းလို့လှူတန်းပြီးတဲ့တော့မနေ့ဖြင်ငါတပည့်တော်တို့အိမ်တို့ဆွမ်းဖုံးပေးကြွတော်မူပါဗျာတပည့်တော်တို့အိမ်တို့ဆွမ်းဖုံးပေးကြွတော်မူပါဗျာလို့အဲ့ဒါလို့လျှောက်ထားတော့ပြည့်စေကဗုဒ္ဓအရှင်မြတ်များက10ပါးစာစီရင်ပြီးတော့10ပါးထွက်သာနေရာများခင်းထားလိုက်ဒီလိုအမိန့်ရှိပြန်ကြွပြီးခန္ဓမာရဏတောင်ရောက်တော့ပြည့်စေကဗုဒ္ဓကြံတဲ့ကျွတ်တို့တရားနာပိဋကရေ492ပါးအဲ့ဒီ492ပါးကိုဟိုသားအကြီးဆုံးဖြစ်တဲ့ဘရုမပြည့်စေကဗုဒ္ဓအရှင်မြတ်ကအရှင်ဘုရားတို့တဲ့အရှင်ဘုရားတို့တပည့်တော်တို့ရဲ့မိခင်ဖြစ်သောဘရုမဒေဝီမိဖုရားကြီးသည်ဟိုဘဝကစုတည်ခဲ့၍ယခုလေသူမရဲ့သမီးဖြစ်ခါအိမ်အောင်ကြနေရှာပါပြီဗျာမနေ့ဖြင့်ကပြည့်စေကဗုဒ္ဓအရှင်မြတ်10ပါးဆွမ်းကပ်မတဲ့အရှင်မြတ်တို့သည်ဒီကနေ့အစထား၍မနေ့ဖြင့်ကကြတော့တပါးသောအိမ်တို့ဆွမ်းခံကြွတော့မမူကြပဲနဲ့အရှင်မယားတို့မိခင်ဟောင်းဖြစ်တဲ့ဘရုံမဒေဝီတပြည့်လဲမှလေသူမရဲ့သမီးအားတပည့်တော်တို့သွားပြီးတော့မိခင်ဟောင်းချီးမြှောက်ကြပါကုန်စို့ဖရာလို့အဲ့ဒါလို့ရှောက်ထားလိုက်အဲ့ဒါလို့ဖိတ်ကြားထားပြီးတော့မနဲ့ကြတော့ပြည့်စေကဗုဒ္ဓ900ကြွပြည့်သားဘလောက်ကြွပြည့်စေကဗုဒ္ဓ900ကြွတော့လဲနေရာ8ခုခင်းထားပေမဲ့လို့တကူတော်ကြောင့်နေရာကလည်း900ပြည့်စေကဗုဒ္ဓ10ပါးရွယ်ချက်ပြုတ်ပြီးတော့ထားပေမဲ့လို့လဲတကူတော်ကြောင့်ပြည့်စေကဗုဒ္ဓ900အတွက်ဖုံးပေးလောက်အောင်အလုံးကုန်ပြည့်ပြည့်စုံစုံဖြစ်ပြီးဝမ်းမြောက်ဝမ်းသာနဲ့ဟောတရားနာပိဋကဆွမ်းကပ်ပြီးတဲ့အခါမှာကြာညိုပန်းလှူပြန်ရောပြုတ်ပိဋကကြီးဘာလှူပြန်တော့ကြာညိုပန်းလှူပြီးတော့ဘုရားတပည့်တော်သည်ဟောဒီကြာညိုပန်းလှူရတော့ကောင်းမှုကြောင့်ကြာညိုဆင်းနဲ့တူ၍အာခရင်ကလည်းကြာညိုနာသင်ပြီးတော့နောင်ဘဝတပည့်တော်အကျိုးပေးတဲ့ကိုဖြစ်ရပါလို့ဤဘုရားလို့ဆူတောင်းပြီးတော့အဲ့ဒီဘဝကစုတေ
ဘယ်နှချောင်းရှိဘယ်နှချောင်းဖြစ်အိမ်เจ้าမှသာတွက်ကြည့်အန်ကျုပ်လည်းမှတ်မိဘူးနော်ကဲတရားနာပိဋကဒီလိုနဲ့စုတေပြီးတော့လေကျိုးတော်သုံးလောကထိုထားသဖြင့်တို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးလက်ထက်တာဝဋ္ဌိမြို့မှာဂရေ160ဆောက်ဖြစ်အောင်လို့နာရလည်းကြည့်ရသေးတာပိဋကများပြင်းသလားလို့ပိဋကပြင်းသလားဇက်ွက်စီအောင်ကျုပ်မနှဲဟောရတယ်နော်ဒီဇတ်ထုတ်တရားနာပိဋကဇက်ွက်စီအောင်ဒီဇတ်ထုတ်ကျုပ်မနှဲဟောနေရပါတယ်ပြီးအောင်လဲဟောကျင်တာဒီနေရာကနေပြီးတော့ဟိုကြောင်မြောင်းထီအောင်လည်းမဆက်ချင်ဘူးတချို့ကလည်းလူစည်းတက်စီအဲ့ဒီနေရာအကုန်လိုက်ချင်မှလိုက်နိုင်မှာဒါကြောင့်မို့လို့ဒီဇတ်ထုတ်တညာတဲ့နဲ့ပြီးအောင်ဟောခြင်းလို့ရှေ့ပိုင်းကတည်းကစလာတဲ့ဇတ်ထုတ်ပါဗျာအဲဂဒေ160ကျွယ်ဝတဲ့တထေသမီးဖြစ်ကြာညိုအစင်းနဲ့တူလို့နာမည်လေးမှဲ့လိုက်တော့ဥပ္ပလဝံကိုပရိသတ်ရဲ့ပိဋကနာမည်လေးမှဲ့လိုက်တော့ဘယ်သူတော့ကြာညိုအစင်းနဲ့တူတဲ့အခရင်းကကြာနံသင်းတဲ့ကလေးမလေးသိလှတဲ့ဆိုတော့အရွယ်ကလေးရောက်လာတော့ဇဘူဒိတ်တကျွန်းလုံးမှာရှိတဲ့မင်း100နဲ့တပါးနောက်တထေတွေသူကျွဲတွေပုံနာတွေမင်း100နဲ့တပါးနဲ့အမလေးလာလိုက်တဲ့စာရီပရိသတ်ရဲ့တောင်းတာစာရီနဲ့တောင်းကြတာတဝန်စာလွာတွေနဲ့သူ့မိဘတထေကိုတောင်းတာလိုချင်လို့ပေါ့ရှင်မင်းတွေကတောင်းမင်း100ဓမ္မကပုံနာတွေကတောင်းတထေတွေကတောင်းသူကျွဲတွေကတောင်းအမလေးသတင်းကောင်းလေးရှိလို့လှပများဆိုရင်လိုချင်သူတဲပေါ်ကြပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းဆိုအဲ့ဒါမျိုးပေါ့ကြိတ်တရားနာပိဋကတဲပေါ်ကြတော့ဖခင်များကစဉ်းစားတယ်မိခင်ဖခင်ကခက်တယ်တို့သမီးဒါလောက်ထီအောင်နှစ်သက်သူများနေရင်ဖြင့်တနေ့ကျတော့အန္တရာယ်များလိမ့်မယ်ထင်တယ်တို့ကလည်းဘယ်သူမှပေးလို့မသိတော့ဘူးတောင်းတဲ့လူတွေကများနေတယ်ကဲသမီးကိုမေးရတော့မှာပဲဆိုပြီးသမီးဥပ္ပလဝံရဲ့လာဆောင်လို့ဆိုပြီးခွန်လိုက်တော့အနာရောက်လာငါသမီးကိုမေတ္တာရှိတဲ့ယောက်ျားသားတွေကလည်းမင်း100တပါးနဲ့ပုံနာသူကျွဲတထေးတွေများလှတဲ့သမီးငါသမီးထားကြောင့်ငါသမီးအကယ်၍များအိမ်ယာတီထောင်လူဤပေါင်မှာမနေပဲနဲ့ဘိက္ခုနီယဟမ်းမိမ့်မများဝတ်နိုင်မယ်ဆိုရင်လေဖေတို့မေတို့သိတ်ဝမ်းသာမှာပဲမိခင်ဖခင်များမပြောခင်ကတည်းကသင်္ကန်းဝတ်ချင်းစိတ်ပေါက်နေတဲ့သမီးအခုလေမိဘများပြောတယ်ဆိုရင်ပို့ပြီးတော့သဘောကျဝမ်းသာလှပါသဖြင့်ကျေးဇူးဆက်တဲ့အနေနဲ့သမီးကလည်းငကူကဝတ်ချင်းခြင်းမို့ဝိမယ်လို့ဆိုတော့မှဘိက္ခုနီမကြောင်ပို့ပြီးတော့ယဟန်မိမဖြစ်သောခါဥပုပ်သိမ်ကိုဝင်လိုက်တဲ့ချိန်ခါမှာထွန်းထားတဲ့စီမီးကိုတေဇောကတိုင်းရှုလိုက်တာဟောကြည့်တရားနာပိဋကရေတေဇောကတိုင်းရှုသူ့ရဲ့ညံကလေးပေါ့လေသူ့ရဲ့ညံကလေးပေါ့အလင်းသင်လို့လည်းထည့်ပေးပါအောင်မယ်ဒီချိန်ကြီးကြမှာတော့နည်းနည်းလေးအာယုံစိုက်စီခြင်းနဲ့ပိဋကအတိတ်ကိုပြန်မလဲအနာဂတ်ကိုမမျောပြစ္ဆုတ်ပံပေါ်မှာတဲ့တဲ့ထိုင်ပြီးတော့ကျေးမှုမကသင်္ခါရတရားတွေကရှုလိုက်တာတဘာဝသစ္စာပေါ်အတိကလေးစိတ်မိလာတော့ကလျာဏပုထုဇဉ်တဲ့ဗျအကြောင်းနဲ့မြေစုလသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်ပြီးတော့ကမှကြာစေယုံနာကလေးပေါ်မှာလက္ခဏာသဘောလေးတွေမြင်လာပြန်သမ္မတနာခေါ်တဲ့ညာချိုးဟေလက်တစ်ချောင်းသမ္မတနာညာဟေညာစဉ်တစ်ချက်ရှိသွားပြီကြည်ရင်အကြည့်မခံတဘာဝကဖြစ်ပြလျင်မြောင်ဟယုံနံသီဥရိယဘယခေါ်တဲ့ညာဘယ်နှချောင်းတော့ကြာတော့ယုံနံကဖြစ်ပြညာအတိညာကမီအောင်မလိုက်နိုင်အဘိညာမရှိလို့မိအောင်မလိုက်နိုင်တော့ဖြစ်တာတွေပျောက်ပြီးတော့ပြက်တာတစ်ခုတည်းသဘာဝပေါ်ရောက်လာတော့ဘင်ကညာဘယ်နှချောင်းတော့ဟဲ့လောကကြီးတစ်ခုလုံးပင်လယ်ရေစွန်းနဲ့ခတ်တော့ဇွန်းနဲ့ကရေငတ်နေပြီးတော့ပင်လယ်တစ်ပြင်လုံးရှိတဲ့ရေတွေထိုးအတူငတ်တယ်လို့သိပြီးတဲ့ခဲ့သို့ဗဟိတယုံနံတွေကိုပါအစ္ဆဒယုံနံကခြေလို့ပင်လယ်ရေစွန်းတွေကငတ်တယ်လို့တဲ့အစ္ဆဒဟာယုံနံအပြက်ကိုမြင်လိုက်တော့ဗဟိတယုံနံပြက်တွေကိုပါမြင်တော့လေဒီမှာဘိက္ခအာကိုခြင်းတရားလည်းမရှိဒီယုံနာတ
ပြုပြင်ရပါပြီဒီယုံနာရဲ့ဗါတဲ့ကျွတ်တို့လေဒီစတော်ကြီးကငါတလုံးနဲ့သုံးငယ်ကျဲသုံးသွဲမြုံလိုက်ဘုံတတိုက်တုံဟိုက်ကဲဆူညာမြူလောက်ကမှမချမ်းပူလျက်ငါတောင်းကြီးအမြဲငယ်တစေမဆဲငဲချွေတော့အပမီကအပြီးကုန်စင်ဘုံတခွင်တွင်တွင်လောက်မြိုက်ပြောင်ပြောင်ငယ်တိုက်ဟိပါပြီအမိုက်ကဲဝတ်နွယ်ကမ္မဝော့ကိလေသာဝဝိပါကဝော့တောင်းတရဲ့လောက်ရတွေ့အောင်မတဲ့ဗျို့အမိုက်ကဲဝတ်နွယ်ဖြစ်မဆဲငါးထွာတာအာယုံပြုလိုက်တော့လေဟောခုတရားနာရင်မျက်စိနာလျာကိုအဖြစ်မဆဲအတိအာယုံကလေးတွေနဲ့လဲပြီးတော့ကမှတဲ့ငယ်ကျွဲခဲတကယ်မလို့သူကသာမောက်တော့တယ်နောက်ကဘာဖမ်းမလာလဲအခါခုတွင်တစ်ခုကဝင်ကြလေအခုလိုပဲတဲ့တရားတော်ကောင်နေနဲ့မိုးခြင်းမဲနဲ့အိုးမနာခြင်းမဲနဲ့နာမသေးခြင်းမဲနဲ့သေပြီးတော့ပူဆွေးဒုက္ခတွေနဲ့အခါခုတွင်တစ်ခုကဝင်ကြလေသင်္ခတတိယုံနာရဲ့လို့ဆံပြားနဲ့ခြေပြားပြုပြင်ရပါပဲဒီယုံနာရဲ့အာထုတ်ရပါပဲဒီယုံနာရဲ့ဒီယုံနာကိုဟုံညာမတင်စီဟိနိုင်လို့ဒီမိတွေပဲတဲ့ကိမမဟာငိမ့်ညမယ်လို့လေဒီစတော်ကြီးကဒါကြောင့်အဲ့ဒီမိတွေမြင်လာတော့ဖွယ်ရာကြီးလို့ထင်တော်ဘုရားညာဘယ်နှချောင်းရှိတော့မြဟိုတည်းမဲ့ကူသွားပြီဗဟာနာဘက်ကိုတိရဏကလွန်ခဲ့ပါပြီဘယ်လိုကြည်အကြည့်မခံယုံနာအပြစ်တွေမြင်းမြန်းတော့အာဓိနဝခေါ်တဲ့ညာဘယ်နှချောင်းတို့ဟိဒီစင်မောနေဖြင့်ဒီဒုက္ခတွေဖြစ်တော့မှာပဲလို့သိရင်တိုက်ကြည့်တဲ့နေတဲ့လူတွေငရင်ကလှုပ်လို့တိုက်ကြည့်ပြိုပြီးတော့မယ်လို့သိရင်မနေခြင်းသလိုဒီယုံနာမောညီငွေတဲ့နိဗ္ဗိဏခေါ်တဲ့ညာဘယ်နှချောင်းတို့လွတ်ချင်းတော့ဘယ်ကလွတ်ချင်းတာပါလဲခန္ဓာဝန်းကအသေးမလွတ်တဲ့ခန္ဓာဝန်းကလွတ်ချင်းတော့မုံစီတုကမြတာညာဘယ်နှချောင်းတို့ပฏิသင်္ခာဉာဏ်တို့ဖြင့်တက်လာပြီးခါပฏิသင်္ခာဉာဏ်ထဲလိုက်တော့ဘယ်နှချောင်းတို့ဟိတဲကလည်းပူနေကလည်းပူခြေတော့ကလည်းပူခိုးစရာကလည်းမရှိခမလေးပြေးလည်းပူရလည်းပူဖြည်းဖြည်းသွားလည်းပူတော့အရေးကြီးများတွေ့ရင်ကောင်းမှာပဲလို့အရေးကိုလှမ်းတော့အပူစခန်းလေးပေါ်မှာအပိညာကမနေသလိုကြာတော့လေပြည့်နေတဲ့ယုံနာသင်္ခါရတွေလွတ်ပြီးတော့ပြစ်လိုက်တဲ့ချိန်ခါမှာသင်္ခါရုပိခါခေါ်တဲ့ညာနဲ့ဘယ်နှချောင်းတော့ဟိဘောဓိပက္ခယ139ပါးနဲ့အစဉ်လျောတဲ့အနုလုံးမှာခေါ်တဲ့ညာဘယ်နှချောင်းတော့အဲ့ဒီခမည်းတော်ပြောနေတဲ့အခုပြောခဲ့တဲ့ညာစဉ်10ချက်ကတက်ပြီးတော့ကမှအခြေခံမိပါရိကံနီးပြီးလျောပြီးဥပဇာနုလုံးဟောဒီကအရေးဒီဘက်ကအဘူးနာရည်ရှိသလိုညာစဉ်ကတက်၍ခွတ်တရဘူးညာဖြင့်အရေးထဲကပြင်းလှဲပြီးတော့ဝင်လိုက်ရသလိုနေဘူးထဲမှာအရေးနာလေးရဲ့အတွင်းကိုဝင်လိုက်ရသလိုဒီမှာပရိသတ်ရေအင်ကြီးကလေးများလှပ်ပြီးတော့လေဟောဖူးကနဲ့မှုတ်ရနားလိုက်ရသလိုဝိပဿနာဉာဏ်မှလွတ်တဲ့မုစ္ဆနာတတ္တိဖြင့်ခွတ်တရဘူးညာသူယူခြင်းနဲ့နိဗ္ဗာန်ကိုပင်လေသစ္စိကနာတတ္တိဖြင့်မဲ့ညာပတ္တတိတတ္တိဖြင့်ဖိုညာကြလို့တမဲမှနှစ်မဲနှစ်မဲမှသုံးမဲသုံးမဲမှလေးမဲလေးမဲမှလေးဖို့သို့ကူ၍ဩပလဝံခေါ်တဲ့ဘိက္ခုနီထေရီမသည်အာသဝကုန်ခန်း၍ယဟန္တာမိမ္မာကြီးအစီဖြည့်ကြည်ဖြည့်ရရှာလေတော်သရီယဟန္တာမိမ္မာကြီးဖြစ်ပြီးတဲ့နောက်ခြေသားတို့ခြေသမီးတို့ဘိက္ခုနီလို့ခေါ်တဲ့ယဟန်မိမ္မာတွေထဲမှာတကိုးကြည့်တဲ့နေရာမှာဖြင့်နားထောင်တော့အဲ့ဒီမန္တကျွတ်တို့ဣရဒပေးနေပုံလေးခြေသားတို့ငါဖယားအောက်တကိုးကြည့်တဲ့နေရာမှာဖြင့်မိမ္မာယဟန်တွေထဲမှာငါသမီးဥပ္ပလဝံထေရီမအမြတ်ဆုံးပဲလို့လက်ဝဲရံအဖြစ်နဲ့တကိုးအရာမှာစာလို့ဣတတဲ့မြန်မာလူပြောတော့ယာရူးကြီးအနံချင်းခံရသောဥပ္ပလဝံထေရီမရဲ့ဇလံသည်ယဟန္တာဖြစ်သည့်အထိတောင်းတတိုင်းရဗါတဲ့ပြိဿဆူတောင်းလာခဲ့တာဒီတိုင်းတောင်းတာလားပြိဿကြီးလှူတောင်းခဲ့တာ
ဒါကြောင့်တောင်းတာရရင်ရလှူဒါနဆိုတဲ့ဇာလံသည်ဒီကနေ့တာကေတအမှတ်3မှန်ပြေရက်ွက်ကွင်းကြီးထဲမှာ4ညမြောက်နောက်ပိတ်ဆုံးတရားသည်နာယီပြန်2ချက်တိတိမှနှိဋ္ဌိတောင်းပါတယ်ဗျာ။ကိုင်းဆိုကြတကဘာလုံးမှန်မြတ်တတာချမ်းသာကိုစိတ်မြဲပါစေအာလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိဋကကြီးချမ်းသာကြပါစေအာလုံးကိုယနေ့ညကြွအောင်လာကြတဲ့တရားနာပိဋကကြီးကျမ်းမာကြပါစေကိုင်းအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေကသဘောမကြပဲအပြစ်တွေ့ကြလျင်ခြေရင်နဲ့ဖုံမုံစေတွေ့ပြစ်ပြသီးသည်သောမိမိတို့အင်္ဂါဌာနသို့နိဝတ္တတုသီခံရတာပြန်ကြပြီတော့နိဝတ္တတုမေတ္တာရေပခါဖြောင်းလိုက်ပဲပြစ်ပရာတွေဝေးရကမြန်စီရောခြေတရဆွေကလျှံပြီးကိုယ်စိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြောင်းပါလေတော့ပြောင်းကြစေကုန်သတည်း